ားပဲချိန်မအောင်တတိလက်ဖြစ်သွားပါပြီเนาะတိုက်ကြတော့3မိနစ်ဦးဆောင်ထားတယ်ဗျာเนาะတိုက်ကြတော့3ပါပဲเนาะဒီတော့အသေးကဘတ်ပါလက်3ပါစားပစ်ချိန်ပါလာနော်ဘယ်မှာဆုံးရှုံးနေလို့ဆိုရမယ်ကြာအဲ့ဒါစားပစ်ပါသာဝေချိန်မှာ3လက်ပါဗျာနော်ဘယ်လိုဆိုတော့ဒီလိုကျန်တော့ပြ3လက်ဝေးပါတယ်ဗျလက်3ပါဟုတ်ကဲ့ပါကိုရဲထိုက်ရေနော်ကိုချိုက်တဲ့ဇာသမားတွေအားပေးလို့ရပါတယ်3လက်ပါ3ဘက်ချိန်မှာလက်3ပါဗျာနော်3ဘက်ချိန်မှာတပွဲလဲမလား3ပွဲလားတပွဲ3ပွဲဟောဘက်ဆက်3ပါနော်ခိုင်းတဲ့အပြူတွေပါလဲဆိုတော့အစီလို့ပါဟုတ်ပါတယ်ဘိတ်သုံးအောင်ဖိုက်တာအောင်လေးပါဗျာနော်ပါပါရယ်နော်ဒီပါရယ်အရေးစားပဲထုံးတဲ့အတိုင်းပဲတလုံးစတင်ပေါက်ပါရယ်1 3ရော1 3ပါရယ်ဒီကိတိရမယ်3 1စားပဲချိန်ပါဗျာနော်ဘယ်မှာခက်နေတာလဲဆိုတော့ကျွန်တော်တို့ခံဘိုးတော်ချင်းတွင်တစ္ဆာတော်စီတိုင်ရချင်းတွင်မှာဖြစ်ပါတယ်ဂျွန်ဆော့စားပဲပါအားလုံးပါနော်1 3 save ချိန်ပါနော်1 3ပါဗျတော့ပါနော်ခဏကြီးတော့ပါလေနော်ခွဲပုတ်ပါနော်ဟောဒီစားချက်ပါဘောတောင်းနေစောင်းနေวันตรีบาโปรเกมเราเนี่ยจ่อพี่ขึ้นตาเว้ยว่ะเลยครับนี่ว่ะอยู่อ่ะเนาะนี่ว่ะนี่ว่ะตรีบาอ้าวป่ะป่ะมึงน่ะเนาะสวยเนาะ2 3ว่ะครับဒီဝါဗျာမြင်အချင်းဝေးတယ်ဗျာနော်ဘေးလာလေးပုတ်လိုက်တာ2 3ပါ3 2ပါဗျာနော် 3 2ပါဗျာနော်ဘေးလာလေးပုတ်တာဝေးသွားတယ်နော်ဟုတ်ပြီ3 2တာYeah.
တူပါပါနော်ဒီပူစောကက်တလုံးထပ်မိရပါနော်အိုးပါရိုက်ပါဟေးဝေးရတော့တိုက်ကားပြရတော့ဆောက်ကိုမတက်နေတာတွေ့နေရတယ်ဗျာဟေးဟေးဒီပြေးပြေးရတယ်ဒီ fight sabe che ma တကယ်နည်းနည်းကြာတော့เนาะတာကြီးဒိုဆိုတကယ်အပိုင်လုံးနေ3လုံးရှိပြီပါเนาะနည်းနည်းဒီတော့တင်းကတော့ sabe တည့်ရပါကြာ2 fight ပါငယ် sabe che ma fight 2ပါဗျာเนาะ2ပါဗျာไฟบ้าง7 5 แมต2 5บ้างเฮ้5 2 7เฉยมาแล้วเนาะ5 2 7มาတော့ไอ้3กองอตินเนี่ยไทเกอร์อตินโนชิมันมาတော့อ่แม5 2เนี่ยไทเกอร์อตินอ่ะอู้ส่องท่าเลยครับเนาะซาเบ้ฉิ่งมา2ไฟบาเปียเนาะเอ๊ะอะเรซาเบ้บาเอมีวายอยู่เนาะโอเคไฟ2 3 5ขึ้นตัวไปเนาะอะเรซาเบ้บา3 5 ပါဗျာ3 5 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 3ဒါ isa ပဲပြောင်းထိုးတာလည်းဗျာနော်။ပြောင်းထိုးတာရရည်လား။တစ်ချက်တော့ဖြတ်ပြီးမှပြောင်းလို့ကြည့်ပြီနော်။ကြပါလားနော်။3 5 5မှ3 5ပါไฟ3บาซาเบ้เฉยมาแล้วเนาะเกยนี้สวยเนาะซาเบ้เฉยไปแล้วก็เกยมาตาอีซาเบ้มาเฮ้ยเข้ามาเลยเนาะ3 5บาไฟ3บา5 3บาไอ้ดูสวยเนาะตะตาอีซาไปบา5 3บาแม่5 3บาเว้ยเลยกันเนาะตะตาอีซาไปซาไปเว้ยซาไป3 5บา3 5บาครับอะที่ซาไปบาဝါးဝင်5 3 7ချိန်မှာဘာမဝါးဘူး5 3ပါ5 3ပါဘာလို့ပြောကြည့်နေနော်3ပါဟုတ်ကြည့်ပါတွီးဖိုက်ပါစေတွီးဖိုက်ပါဟေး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 ဟေ
ਬਾਈ 30 ਵਾਲਾ ਨਾ ਤੇ ਇਹ ਸੋਈ ਨਾ 907 ਵਾਲਾ ကျောင်းနေပွဲတင်တဲ့ပွဲပါနော်ဖိုင်နယ်ဒီဖြစ်တဲ့အတွက်တကယ်ကောင်းတဲ့အသေးနှစ်သင်းသွတ်ဖို့ဖြစ်ပါတယ်ဗျအိုးအတိတော့တမတ်ထပ်တိုက်ပြီနော်အလေးဘောင်တက်ကန်တယ်နော်ကိုမင်းကလည်းလမ်းမှာမကြပါဘူးဗျနော်ကျွန်တော်လိုင်းကားနဲ့လာတာဗျနော်မင်းရဲ့ရှင်းနိုင်ထွက်တာတနင်္ဂနွေရောက်ပါတယ်ခံကောင်းနေရှင်းနိုင်ရောက်ထွက်တာ၄လင်းတနင်္ဂနွေရောက်ပါတယ် ဖိုက်ဖို့ပါဘာဖြစ်ချင်းဖိုက်ဖို့ပါတယ်အဲဒါကဘာလဲဟေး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 ဟေ
ဘယ်ချုပ်ပြင်လဲမိုင်းဆိုင်လို့ရတယ်နော်ဘယ်ချုပ်ပြင်လဲဒီကောင်းမှာ force ပါအခါမသိဘူးဆေးရတာတော့ပိုင်ပတ်နေတယ်ချုပ်ပြင်ကိုစစ်ပါမှာ force ပါရရရ
ไปตู้ตัวเลยเนาะตําแยมแม่อคุณยิรอซ้องชุ้งตัวเลยครับโซยเนาะแม่สิดพูบอสิดพูอ่ะยายวายายวาเฮ้ยเฮ้ยนี่วาเลยครับเรามีวิโอตําแท้ยาตัวอยู่เนาะ7 4บา7 4 7 4ยาจาตัวเราไตกอติงแล้วคนละมันเนี่ยที่ส่องตะกาเนี่ยเราตื่นแล้วโอ7มาเดี๋ยวบอลเดี๋ยวกระต่ายอยู่ไหนครับမင်္ဂလာပါကိုကြီးအောင်သူရည်နော်အိမ်မှာနေပြီးကလေးတွေပဲမွေးနေတယ်ကိုကြီးအောင်သူရည်ကိုစေပါမဒါတော့ကိုကြီးအကောင်သူကဒါတော့ခီးကြီးခဏတော့သွားလို့နော်နော်ညကောင်သူကဒါတော့ခီးကြီးခါချက်သွားလို့နော်နောက်ချက်တော့မသွားဘူးဆိုတော့အမွာကူးထွက်မလာဘူးတိုင်အောင်ခေါ်လာတယ်ဗျာနော်အောင်ခေါ်ရဲဖြစ်ပါတော့တင်းနဲ့တင်းကတော့လုံးဝမချောက်ပါဘူးဗျာကျက်တယ်မှာပဲကျတယ်အဲဒီတခါလေတတိုင်းတို့ပါတဲ့တိုက်ကတင်းကလည်းတကယ်ကောင်းတယ်လို့ပြောတာကဲကိုဒီသားရုံးကန်နေရတော့တင်းတယ်ဟုတ်ပါဦးကောင်သူကခီးပဲသွားလို့လို့ခီးတာမသွားရင်နော်လေအားဆုံးမှာတော့ငငယ်ကြီးကလည်းဒီကလည်းဝေးပါလေကနော်57ဖြစ်သွားပြီဗျာဖြစ်သွားတဲ့အတွက် 57 ဟုတ်ကဲ့ back shot 3ပါနော် 57 ပါเยอะที่กองเนี่ยป่วยเส้นตัวเว้ยอ่ะเนาะบาไปเปียวหึต้องไม่มาไม่สิยายกว่าเฮ้ยไอ้ว่าไลน์มันมีเนี่ยเราตะโกเตะไปตัวละเลยมองๆแล้วตะโกเลย5 7 and the jewel ก็ป่าวอยู่อ่ะเนาะโคเรยายกว่าဘာကူကူအဲဒီကူတော့ငွေကြေးမှုရတဲ့အတွက်67ဖြစ်သွားတယ်ဗျာ67ပါဗျာနော်67ဟောအင်ဂျင်ရောက်ရင်လွမ်းကြောင်းပြရသေးတယ်ဟာတော်သေးတာပေါ့67ပါအဲ့လွမ်းနာရလွမ်းနေနော်လွမ်းနာမှာညီမလေးတနာပါတယ်ဒီဆိုတော့ဒီဆိုစားပေးပါ67မှာတောင်းရှာလို့မပါပါဘူးကြာเนาะကျွန်တော်မနေရတဲ့ပြောပါရနော်ကျွန်တော်ရှိတဲ့လူတွေတိုင်ပွဲဝင်နေပါတယ်เนาะအားလုံးပဲခိုလူပါလားဒီလူပါလားဆိုတော့ကျွန်တော်လည်းတောင်းရှာပြရတော့7 all ဖြစ်သွားပြီပဲเนาะတောင်းရှာလို့မပါပါဘူးမျိုးလေးចောင်းလိုက်မပါပါဘူးเนาะရှင်းလေးတို့မပါပါဘူးခွေးကူးတို့မပါပါဘူးကြာเนาะ game ဟန်ဆိုးရတယ်ကြာเนาะအမှတ်87မှာ87ဖြစ်သွားပြီနော်တန်လာကိုကတ်ကြည့်ပါတယ်တွဲပြီးတစ်ခါချိန်မှာဖြစ်ပါတယ်ဗျာနော်ချိန်ကတော့မချိန်ပါဘူးနော် 87 ဖြစ်သွားပြီရာကျော်ဟေးအိုးကြည့်ပါတယ် 97 မှာရနော်ဒီစာပြေရောငယ်ကို
့ရောက်မှာပဲเนาะညနေရောက်ပါ97ဖြစ်တော့တော့တိုင်းရောက်ပါတော့တိုင်ကားသေးတော့တိုင်ရောက်ပါပါဘာလဲโอเคပါဒီမှာပါတာတော့ဒီပြည့်အသားကြီးဂျင်းစောပါဗျာเนาะโอเคပါဒီဆိုရင်တော့အောက်ပြည့်မြန်တိုင်းအတူတူအောက်အမှတ်ကနေယူပြီးလိုက်သွားလိုက်တာပေါ်ပြန်ရောက်ပါပြီเนาะ7ဖြစ်သွားပါတယ်โอเคပါကိုလည်းကြီးပြောသလိုပါဗျာအင်ဂျင်ကတော့ကျွန်တော်လိတ်လိုပဲတကြွေးရွေးနေတော့လာကြည့်ပြီလေဟုတ်ပါโอเคပါတော့လိတ်ကိုအဓိကနောက်မှာစီစဉ်ညွှန်ကြားနေရတော့ကျွန်တော်တို့ရဲ့စတီးကော်လီကိုကျမဖြစ်ပါတယ်အခုစတီးကော်လီဖြစ်ပါတယ်မရဘူးတန်လိုက်နေဆိုတော့ဟောဦးတန်ကြတော့ကြီးတက်ပါတန်ကြီးတက်အခြေပြန်မလို့ Okay Okay ဘယ်လိုလဲတန်အောင်ပုံသားပြန်နော်7ဆိုတော့7ပါပါ Oh တန်ဆန်းပါလားနော် Okay ဟိုအဲ့ဒီစပီးရယ်စပီးတကယ်ထွက်တယ်ဗျနော်ပရိသတ်လည်းတိတ်မရှိဘူးလေမရှိတဲ့ပြဿနာမရှိတော့နော်အဓိကတော့ဒီတိုင်ပွဲတွေကလူစိတ်ဝင်စားမှုနဲ့နေတယ်ဗျနော်အဓိကတော့ခြေပွဲတွေပေါ့ခြေပွဲတွေဆိုရင်ပရိသတ်တွေကလာကြတယ်လောင်းကြတယ်ဒီပွဲတွေကတော့ခြေလည်းမထွက်ဘူးတန်း7ပါလောင်းကြီးလည်းမရှိဘူးဆိုတော့ဒါမှဝါသနာရှင်တွေပဲဒီမှာအပြုလာကြတာဗျနော်ကဲဒီဆိုရင်တော့7 9ပါလက်ပါကျမ်းပါဗျဟုတ်ကဲ့ပါကိုကြီးကိုသစ္စာဟောနေတာကတ်ချောင်းပုတ်သွားတယ်ဗျနော်ဘာလို့အောင်လေးကိုတင်မလို့လဲဘယ်လာနေတစ်ချင်းတက်သွားတာတိမြန်တန်း7ပါဗျနော်7ပါနော်မဟုတ်ဘူးလို့ဟုတ်လားဒီလိုရအောင်7ဖြစ်သွားပြီနော်မိသွားတဲ့အတွက်11 7ဖြစ်သွားပါဟုတ်တယ်ဗျဒိန်းနဲ့ပြိုက်ကရောတော့ရတော့ဘူးလေးလာပါဘူးနည်းနည်းလေးဘူးအကဘာရန်တော့ဟုတ်ကဲ့7ဖြစ်သွားပြီနော် 7ဖြစ်သွားပါပြမိဘူးဘယ်မှာလဲဒီကနေ့ကစောဒီကနေ့ကစောဒီကနေ့ကစောဒီကနေ့ကအဲ့ဒါစားပေးပါနားမနေနဲ့ဟုတ်ကဲ့ဘိုင်းတူတိုင်းတူတော့တော့မနေနဲ့7တွေ့ပါ7ခုမှပွဲစားတော့ပါနော်ပထမဆုံးပွဲစဉ်မှာအဲခုဆိုရင်တော့အသားကြီးစားတော့ပြည့်ပြီ27မှာเออดูว่าไอ้เกมเมอร์อ่ะเนาะตัวไอ้ตําบัวก็ไอ้ตัวบัวก็ไปในอินยินปูลาแล้วก็ตื่นเลยโอเคป่ะอาเทซ่าไปป่ะครับโอ้มา7ด้วยป่ะซ่าไปชิงไอ้ตายย้อมเนี่ยชงก็ซ่าทูอ่ะครับစာပဲချိန်မှာ27ပါဗျာနော်27ပါ Okay 27ပါဗျာစာပဲဝေဝါရက်တွဲမှ7တွဲပါဗျာနော်တတိုင်းစာပဲထုံးမယ်ဗျာမောစာပေချိန်မှာအထစ်စာပေကဲဒီဆိုချပါလေစာပေချိန်27ပါဗျာစာပေဟိုအထစ်ရဲ့တုတ်ချင်းကတော့ဘိုက်ချောင်းလေးတွေရတယ်ဆိုတော့အဲ့ဒါကဒီဘောစာပေပါကိုယ်လေးကတိုင်ပင်နေလွယ်ပါလေနော်အဖေမကျေပြေကျေဘယ်လိုပါလဲဘာလို့က
แกซื้อจนเนาะอันนี้ก็เวลานี้โอเตลเนี่ยมาเอาเลยตะกี้โอเคဟုတ်ပါတယ်ဗျာနော်ကိုလည်းကြည့်ပြောသလိုပါဗျာကြည့်ပြီးပါတယ်ဥပမာလည်းရှိတယ်ဗျာဟုတ်ပါတယ်ကိုလေးအောင်နော်ခဏပေးတော့ကန်ထားတဲ့ဆိုတော့တော့အမြင့်မဟုတ်ဘူးဗျာနော်7ပဲပါ9ပဲကြည့်ပါ8လောက်တော့တော့မီးဖို့မလိုဘူးဗျာ7ပါပါအဲ့ဒါက7ဟုတ်ပါ7ဟုတ်ပါစင်ရဲ့7ပါအေးကျေးဇူးတင်ပါဟုတ်ပါအဲဒီကတော့ရေးရအောင်မလို့လက်ချနေနေရတာတော့ဥစ္စာကြောက်ပါဗျာဟုတ်အေးဟုတ်ပါအေးဟုတ်ပါအမေးဟေးဟုတ်နိုင်ဟုတ်ပါနိုင်ဖမ်းမိကြပါဘူးနိုင်ဟုတ်ဖြစ်တော့ပါဟုတ်ပါโอเคป่ะนี่ๆป่าเลยครับตะมีนี่ก็อเงินนั้นมาป่าไปเข้าไหนเนาะเข้าไหนมาไหนมาเข้ากันจะสู้โอเคเวรี่อ่ะเนาะเราสู้ขึ้นไหนเนี่ยทีละเวรี่ท้องกันเนี่ยนี่ส่วนเอาก็นี่ไล่ล่ะเนี่ยชื่อดูว่าเนาะไปแล้วเนาะได้มาแล้วไปไหนไปแล้วครับเนี่ยกระทู้อยู่ป่าช้างเลยครับครับครับตะเวยจริงโอ้เอ๊ะพี่ส่งมาไปเนาะปรมาปวยจริงตะเวยอ่ะเนาะ